အဲ့ကတော့အဲ့လိုတနက်ချလင်းဝင်သွားတယ်လို့တော့မကြားရဘူးတနက်ချလင်းဝင်တာမဟုတ်ဘူးဒါပေမဲ့တေချာတော့တစ်ဖွဲ့လုံးကိုအေးအဖွဲ့ဖတ်သွားတယ်ဆိုတော့အမှန်တမ်းပါပဲဒါတကယ်ဖြစ်သွားပါတယ်ဆိုတော့အဲ့ဒီသတင်းကိုကျွန်တော်တို့စပြီးတော့ပြောအောင်ပေါ့နော်အေးအေးကိစ္စတော့နည်းနည်းဇာတ်လမ်းကတော့အေးအေးကိစ္စနည်းနည်းတော့ရှုပ်နေတယ်ရှုပ်နေဆိုတော့အေးအေးတိုက်ပွဲတွေကပေါ်တိုက်ပွဲပေါ်တာအေးအေးကတော့နေရာများစွာပေါ်နေတာတွေ့ရတယ်ဆိုတော့ကြောက်တော့ပေါ့ကရေစကန်ဖြစ်စင်ဆိုရင်နံပါတ်1ကရဲတွေကနော်မိတ်ဆွေများအားလုံးပဲမင်္ဂလာပါtop news မြန်မာ channel ကနေကြိုဆိုလိုက်ပါတယ်ရဲတွေကသူကဘာလုပ်တာလဲဆိုတော့သူတို့ရဲစခန်းတွေကအဲ့ဒီရဲစခန်းမှာလူကအင်အားကတိရတယ်လို့ဆလင်းကားရောက်ရောက်နေဆက်လို့ရှိတယ်လို့ပြောသိရတယ်ဆိုတော့အဲ့လောက်ရှိရဲ့ရဲစခန်းမှာရဲတွေကအင်အားပြီးတော့အေးအေးဘက်ကလှုပ်ရှားမှုတွေသတင်းကြားတဲ့ခါမှာသူတို့ကလူစုပြီးတော့ရဲတွေကိုစုပြီးရတယ်စုပြီးတယ်သူတို့ကနောက်ကဒီတပ်အထိုင်ရှိတဲ့နေရာကိုရွှေ့ဖို့ပြင်နေကြတဲ့အချိန်ပြင်ကနေအချိန်လေးမှာပဲပြင်ကနေအချိန်ပြင်ပြီးတော့လူတွေစုပြီးတော့ရှေ့ကိုပြင်ထွက်လာပြီးတော့သူတို့သူရဲ့ကားပေါ်နော်သူတို့စုပြီးသွားမယ်ကားပေါ်တက်ဖို့မိသားစုနဲ့တက်ဖို့တိုးစားတဲ့အချိန်ပါပဲ AA ဖွဲ့တွေရောက်ချလာတယ်ရောက်ချလာလဲပြီးလဲပြီးတော့သူတို့ဖွဲ့တစ်ဖွဲ့လုံးကိုတနက်တွေနဲ့ဝိုင်းထားတယ်ဝိုင်းပြီးတော့တစ်ဖွဲ့လုံးကိုပြီးတော့လက်နက်ချဆိုတော့ဟိုဖွဲ့တွေတနက်တွေလည်းဝိုင်းထားခဲ့ရတယ်ဗျာကဲဘာမှလုံးလို့မရတော့လက်နက်ချပြီးတော့ပါသွားတယ်သဘောပေါ်တယ်အဲ့လိုတွေ့ရတယ်အဲ့ဒီနေ့နိုဝင်ဘာ17ရက်နေ့နေ့လေ7နှစ်လောက်မှာပတ်ချလိုက်မှာဖြစ်သွားတယ်လို့သိရတယ်ကျွန်တော်မျိုးအပေါကရွာရဲစခန်းပေါ့နော်အဲ့ရဲစခန်းတော့ဒါရှင်းပါလေစခန်းကြီးမဟုတ်ဘူးသူ့ရဲ့ဟိုကြီးကြီးမားမားကိုတကယ်လို့ဝိုင်းပြတာလည်းဒါမျိုးစခန်းမျိုးလို့မဟုတ်ဘူးကျောက်တော်မြို့နယ်တဲကနော်ကြောက်တော်မြို့နယ်တွေကအရေးပါတဲ့ဟိုရွာတွေကတော့မဟုတ်ဘူးတာမန်ရွာတွေရွာပဲဒါပေမဲ့ရဲစခန်းမှာရှိထားတဲ့ရွာနည်းနည်းလေးဟွာဖြစ်နေရွာပေါ့နော်အဲ့တော့ဟိုလုံချိုးရေးရထားရဲဆိုတာပေါ့နော်ဟိုရဲတစ်ခါထားပြီးရွာအဲ့ရွာလူတွေကအေးရဖတ်သွားတာဖြစ်တယ်အဲ့တော့ဒီဘက်မှာတော့ဟွာဖြစ်ကြတော့အေးရနေပြီးတော့အဲ့ဒီပေါ့ကရဲစခန်းရှေ့မှာလာပြီးအေးကားတွေလိုက်ရတယ်အဲ့မှာရဲတွေကအဲ့ကားကိုတက်ပြီးလိုက်သွားတယ်ရှင်းပြတော့ဘာခေါ်လဲသူတို့လက်နက်ချပါတယ်ပေါ့ဒီလိုမျိုးသူတို့ရေးကြတယ်ဆိုတော့လက်နက်ချတော့မဟုတ်ဘူးလို့ကျွန်တော်တို့သိရပါတယ်မြေပြင်ချင်းတွေမှာတော့ဆိုတော့ဟိုတချို့ဟွာတွေမှာတော့လက်နက်ချလို့ရေးပေမဲ့တကယ်လို့လက်နက်ချတော့မဟုတ်ဘူးလို့ပဲကျွန်တော်တို့လို့ရှင်းပြောပြစီအဲ့ရဲတွေကတော့စလင်းကားတော့ပါသွားတယ်ကိုလို့ပါသွားတယ်ပေါ့ဆိုတော့ရဲပါသွားတယ်တော့သူတို့တက်ကတော့ဒီဟာကိုလည်းမြေအရာတော့သူလိုက်တော့မလိုက်သေးဘူးလိုက်တော့နောက်ကနေတာမျိုးလိုက်ပြီးတော့ကဲသိလို့တာကြီးမလုပ်သေးဘူးဘာလို့ဆိုတော့ဟိုမှာအေးစေးကောင်းကိုမထားအောင်ပဲလို့ယူဆရတယ်တော့ဘာမှမလုပ်သေးဘူးတက်ကတခြားနေရာတွေကိုပြင်ဆင်ရတော့ရှိပါတယ်တခြားနေရာတွေအတွက်သူတို့လည်းတက်ကလည်းနည်းနည်းစဉ်းစားနေရတဲ့ပုံပေါ့ပါတယ်နော်တခြားနေရာဆိုတော့အခုဒီနေ့ဆိုရင်တက်ကဟိုတက်ကတော့တိုက်မခံရပြီမဲ့ရဲစခန်းနှစ်ခုတော့တိုက်ခံရတယ်ဘာလို့ဆိုတော့ရသိတောင်နဲ့မင်းပြားမှာရှိတဲ့ရဲစခန်းပေါ့နော်ရသိတောင်နဲ့မင်းပြားမြို့နယ်ထဲမှာတိုက်ပွဲတွေကြီးကြီးတိုက်ပွဲချို့ဖြစ်ပါတယ်အေးကဘာလို့ဆိုရသိတောင်မြို့နယ်ထဲမှာရှိတဲ့အငူမော်ဘောင်းတော့ကားလောက်မှာရှိတဲ့ဒုံးပိုက်တဲ့ချင်းကားကြီးဆိုရင်လည်းကြတော့ရဲစခန်းနှစ်ခုရှိတယ်အဲရဲကဲစခန်းမှာလည်း15ရောက်လောက်ရှိတယ်အဲ့လောက်ရှိတဲ့စခန်းကိုဒီကနေ့မနေ့အစောကြီး9နိုင်လောက်မှာအုံနေချင်းနဲ့အကျော်လေးခေါက်လိုက်ဝင်တိုက်တယ်ဝင်တိုက်ပြီးတော့သူကအဲစခန်းကိုစခန်းရောင်တဲအောင်ကျူးသားတယ်ကျူးသားရင်းနဲ့ဘာရောက်သွားလဲဆိုတော့ဒုံးပိုက်ရဲစခန်းကိုတော့အေးရပါပါတယ်ရပါလေဆိုမဲ့အေးရသေးတာမဟုတ်ဘူးစခန်းကိုဝင်နေစခန်းကိုအနိုင်တိုက်လိုက်တယ်တိုက်ပြီးတော့စခန်းထဲရပစ္စည်းတွေတိတ်နေတိတ်ပြီးဖျက်ဆီးပြီးတော့သူ့နောက်ပြန်ဆုတ်သွားတယ်ဆိုတော့တဘောကတော့စခန်းကိုဖျက်ဆီးပြီးတော့ဖျက်ဆီးတိုက်ခိုက်ပြီးတော့အနိုင်ယူတိုက်ခိုက်ပြီးတော့ပြန်သွားတယ်ပြန်သွားပြီးတော့ချိန်ကာလီရဲစခန်းကိုတော့ခုနကကျွန်တော်ညနေစောင်းတော့ဒီချိန်ဆက်ကြည့်တဲ့အခါမှာလုံးဝချိန်ကာလီရဲစခန်းတော့မကြသေးဘူးသိရတယ်အေးဘက်ကလည်းချောင်းပြီးတော့ပြတော့နဲ့ပြစ်နေတယ်လို့သိရတယ်ပြစ်ပြီးတော့ပုံမှန်ဟိုစခန်းရအောင်တော့တိုက်နေလို့ကြားတယ်ဒါဒီတက်ကဘာလုပ်နေလဲမင်းဘာမှမလုပ်ဘူးဘာမှမလုပ်နိုင်ဘူးသူတို့ရဲ့ view ဟာကပါလေတရတန်ကြားရင်ကြားတဲ့နေရာကိုလက်နဲ့ကြည့်တယ်သူတရတန်ကြားရင်ကြားတဲ့နေရာကိုလက်နဲ့ကြည့်တယ်ဒါပဲဖောဖောဖောအတန်ကြားကြားရင်လက်နဲ့ကြည့်တယ်ဒါပဲတက်ကဘာမှမလုပ်စစ်ကြောင်းလည်းတော့မထူနေမြေလည်းမပြူပြီးတော့ပတ်ပတ်လေအခုလေရင်ခွေးရဲ့ပတ်ပတ်လေမှရှိတယ်ဟိုလေရင်ခွေးရဲ့ပတ်ပတ်လေကိုနောက်ကျောကပတ်လေမှာကိုတော့လေခွေးပတ်လေမှာရှိတယ်သူ့ညာရှိတယ်အဲပတ်ပတ်လေတွေဟိုထိတ်ပိုင်းပေါ့ဗျာဟိုလေရင်အစင်းသားတွေကိုစအစင်းနဲ့ဟိုအနာတောင်ကျောတွေတောင်ကျောလေးတွေရှိတယ်တောင်ကုန်းဂုံးသက်သေးလေးရှိအဲ့ဒါတွေမှာဆိုလို့ရှိရင်ဘာမှလုံးလုံးချင်းပြေမပေးနိုင်ဘူးအဲ့ပတ်ချလေကတော့လေးကိုရဲ့ဒပလယ်နာမှာအခုလောကရှိတဲ့နေရာတွေတော့များ PDF တွေညမဲ့ဆိုရင်ရွာရဲရက်ွက်တွေဝင်ဝင်ပြီးတော့ဖြည်းဝင်လာပြီးတော့ရွာကိုရဲ့မြို့အစုံဘက်လို့ခေါ်တဲ့ရက်ွက်တွေအကုန်လုံးမှာ PDF တွေရောက်နေပြီရောက်နေပြီနောက်တစ်ခုကလိုခဲ့တဲ့မနေ့ကညတဲ့ကျွန်တော်သိရတော့မနေ့ကညဘယ်လောက်ပြီးဆိုးလဲဆိုရင်အဲ့ဒီလွတ်တော်ရုံးဆိုတာရှိတယ်ဘယ်ကောလွတ်တော်ရုံးဆိုတာအစောအဖွဲ့ဦးနဲ့ဘေးကကိုက်ရဲတလန်းကျော်ရင်လွတ်တော်ရုံးနော်လမ်းကျော်ရင်လွတ်တော်ရုံးကဒီဘက်လမ်းကျော်ရင် Christian Church တောင်ကြီးရှိတယ်ဘာခေါ်လဲကက်သလစ်ဒိုင်ဆန်ဆန်လို့ခေါ်မလားနော်ကက်သလစ်ဒိုင်ဆန်ဆန်လို့ခေါ်လားဘယ်လိုခေါ်လဲကျွန်တော်မခေါ်တော့ဘူးနော်ဒါပေမဲ့တော့စန်တာဘစ်ရှော့ဟောက်ဆိုတာရှိတယ်အဲ့ဒီ church town ရှိတယ်နောက်တစ်ခါဒီဘက်က Chris the King Cathedral ပေါ့နော် Cathedral ပေါ့ဘယ်လိုခေါ်မလားနော်အဲ့ဒီနှစ်ခုရှိတယ်အဲ့ဒီ church town ကြီးနှစ်ခုကအစိုးရအဖွဲ့ရုံးနဲ့လွတ်တော်ရုံးရဲ့နောက်ကျောမှာရှိတယ်နောက်ကျောမှာလမ်းမကြီးရှိတယ်အဲ့လမ်းမကြီးလွတ်တော်ရုံးလွတ်တော်ရုံးပြီးဒီဘက်အစိုးရအဖွဲ့ရုံးလမ်းမထားတယ်ไอ้ชาเนี่ยเดียวที่อยู่ไอ้เนี่ยไอ้อปอยกตนาที่อยู่ PDF เนี่ยละหนัดတော့မပါဘူး PDF ဖွဲ့เนี่ยลาไม่ช้องจริงเลยซวยဖွဲ့ลงมาลงช้องหมดจริงเลยบ่รู้ชื่อเลยบาเนี่ยลาช้องจริงไอ้กัตลิกจ้องอ่ะจ้องเต้าเสียเนี่ยมาตีတော့มาเฮ้ยเอานี่เปลี่ยนတော့สู้ม้องทุบเลยอ่ะแก
ခါဘလုံးကြပါလဲလို့အဲ့ဒါဟိုဘွားနေတာလောင်ချပါလောက်ထုတ်ချလိုက်ကိုဦးမှာလာကျွန်တော်စဉ်းစားနေတာဩဒုက္ခပဲလို့ဒီကရားမှာအဲ့လိုဖြစ်နေပြီဆိုတော့ဩလို့ကရားအဲ့ဒါပဲကရားရဲ့ဘယ်နာမှာအဲ့ဒါပဲကရားတစ်မျိုးလုံးမျိုးပြနေလားဆိုတော့မဟုတ်ဘူးဗျကရားဒီလော်ပီလာပဲချမ်းပါနော်ဘာခေါ်လဲဒီဘလူးချောင်းကြီးရဲ့ပတ်ပတ်လဲပေါ့ဗျာတိတိမင်္ဂလာဈေးနဲ့ဟိုဘက်ချမ်းပေါ့တိမဲ့လိုဘက်ချမ်းလော်ပီလာလိုင်းပေါ့လော်ပီလာကြီးအဲ့ဘက်ချမ်းပါတော့အဲ့ဘက်ချမ်းပါကြတော့ညမဲ့ဆိုရင်မဲခင်ဗျာစီကားနေတယ်ဗျာဘီယာဆိုင်တွေပါစီကားနေတယ်ဆိုတော့ဟောကရားမှာပဲဖြစ်နေတာနော်ကရားလွိုက်ကော်ထဲမှာဖြစ်နေတာနော်လွိုက်ကော်ထဲမှာပဲလော်ပီလာလန်တဲ့အဲ့ဒီတိမင်္ဂလာဈေးဟိုဘက်ချမ်းနေကုန်လို့ပါလုံးဝမှာညမဲ့ဆိုရင်မဲပွဲတွေဖြစ်နေအေးဆေးပဲဆိုရင်ပျော်ပါတောက်စားတောဆိုတာကဘာအေးရပါလဲလွိုက်ကော်လေးတစ်မျိုးနဲ့မှာတော့တစ်ချက်ကပီတီရက်တွေဝင်ပြီးတော့ဝင်နေပြီစိတ်ဝင်နေပြီဒီဘက်တစ်ချက်မှာပျော်ပါတောက်စားနေလို့အဲ့ထက်မှာတော့ခင်ဗျာစစ်တပ်ရာကြီးတော့ပါရွဲပါတယ်လောက်ကျွန်တော်မသိဘူးအဲ့လိုဖြစ်နေဟာဆိုတော့တော်တော်စဉ်းစားနေတာနည်းနည်းတော့လွဲတော့လွဲနေပြီလို့ထင်ကြတယ်ခုလွိုက်ကော်မြို့ပေါ်မှာရှိတဲ့အစိုးရဝင်နေတဲ့အကုန်လုံးကစိုးရိမ်နေကြတယ်ဘာလို့စိုးရိမ်ကြလဲဆိုတော့အခုဆရာမတွေဆိုလို့ရှိရင်ကြောက်လန့်ပြီးတော့ထွက်ပြေးတိန်းချောင်းတချို့ဆိုရင်ဟိုပီတီရက်တွေကအဲ့ထက်မှာလို့သွားလာနေတိုင်းချက်ကတူတွေမှာသွားလာနေတိုင်းတော့ဘာလို့မှမသိဘူးလွိုက်ကော်လေးစိတ်ကလည်းလေရင်ဆင်းတယ်ပြီမရှိတော့ဘူးပြီးပုတ်ကိကလည်းမဆင်းတော့ဘူးအစိပိတ်ထားလိုက်အစိတက်ပိတ်ထားလိုက်ဆိုတော့လွိုက်ကော်မျိုးမှနေနိုင်ပဲအစိုးရဝန်ထမ်းတွေကဘာလို့လဲဆိုတော့အကယ်၍များလွိုက်ကော်မျိုးကို PDF တွေကြရပြီးတဲ့ကသိနိုင်ခဲ့ပြီဆိုရင်အဲ့ဝန်ထမ်းတွေကတော့အဲ့ PDF တွေအောက်မှာလုံးလုံးရုံပဲကျွန်တော်ဘာမှလုံးနေရဘူးပွက်ပြီးတော့ထောက်ပြလို့လည်းမရဘူးပြည့်လို့လည်းမရဘူးပြည့်ရတဲ့ခဏပြည့်တဲ့လမ်းအသိပါဆိုတော့အစိုးရအနေနဲ့စဉ်းစားဖို့လိုပြီလို့သိချာစဉ်းစားဖို့လိုပြီလို့ပြောချင်တယ်တချို့ကတော့ပြောလိမ့်မယ်စစ်တပ်ဘက်ကစစ်တပ်ရဲ့ဒီ lobby channel တချို့ကတော့ပြောလိမ့်မယ်တချို့ဟွာတွေကပေါ့နော်ဟိုအရန်ကိုအလွန်ကြုံသွားဖြစ်တဲ့လူတွေကတော့လူကြီးကိုစိတ်ဆင်းရဲမှဆိုတော့လူကြီးကလူကြီးတဲ့ကျွန်တော်နိုင်ငံလူကြီးတဲ့အတိရတိုင်းပဲအသက်ကြီးလာပြီဆိုရင်နှလုံးမကောင်းတော့နှလုံးသားတွေကမကောင်းတော့သူ့တန်ရဲလည်းမမြင်ချင်ဘူးပြီးတော့ဟိုခေါက်ကဲပဲလုပ်တယ်လည်းသိမလို့ကျွန်တော်ပြင်မဲ့မဲ့လုပ်တယ်လို့ကျွန်တော်တခုဆိုစိတ်ညံ့မဲ့ဟာကြီးကြားလို့ရှိရင်မင်းတို့ကွာငါလူကြီးစိတ်ညံ့လို့ဆမ်းပါတယ်ကွာငါတို့လူကြီးစိတ်မကောင်းဖြစ်တော့မှဆိုတာမျိုးနဲ့သူကတရားဖို့ဖြစ်နေတာ10ခုလောက်ပဲပြောတယ်အဲ့တော့ပြဿနာအဲ့မှာရှုပ်ကုန်စမ်းအဲ့တော့ရှုပ်ကုန်တော့အခုအောက်ချီပါဒီတိုင်းဆိုရင်လွိုင်ကော်ကြီးကလွိုင်ကော်ကြီးကကျွန်တော်ထင်တယ်နောက်3ရက်လောက်ကိုကြမ်းမှကြသွားမှလားမသိဘူးလွိုင်ကော်မျိုးကြီးပါလွိုင်ကော်မျိုးကြီးကကြသွားမှလားမသိဘူး3ရက်လောက်ဆိုရင်3-4ရက်ကြာရင်လွိုင်ကော်မျိုးကြီးကကြသွားခဲ့ရင်တော့တက်ကတော့သွားပြီပဲအချက်ပွဲပြီပဲကြီးချက်ပွဲပြီပဲခရီးပြင်းတော့လောက်လိုက်ပြီလို့ကျင်ညာရောလွဲအချမ်းရှိတော့ဘာလို့တေချာတာကဒီတိုင်းသွားရင်ဒုက္ခရောက်လိမ့်မယ်တက်ဒီတိုင်းသွားရင်ဒုက္ခရောက်လိမ့်မယ်ဆိုတော့တက်မှာအဲ့တော့လွိုင်ကော်မှာစခန်းနေရှိတာပဲဘာကြီးရှိတာရှိတော့ရှိတာပဲရှိတာပဲရှိနေမယ်တက်ကတော့ဆိုမှမြို့ကြီးမှာမြို့ထဲမှာသူတို့မနေဘူးတက်ကသူ့တိုင်းဌာနထဲမှာသူနေပြီးတော့ဘာမှမလုပ်နိုင်ဌာနထဲမှာနေပြီးတော့အပြုံထွက်တယ်အဲ့လိုဖြစ်သွားလိမ့်မယ်အခုဘလောက်ကြီးစိုးလာလဲဆိုတော့လွိုင်ကော်ရဲ့ဓာတ်ဆက်ကမှုကနော်ဖမ်းဓာတ်ဆက်ကမှုကိုဖမ်းဝရန်ထုတ်တယ်တဲ့ဖမ်းဝရန်ထုတ်ပြီးတော့ဓာတ်ဆက်ကမှုကိုဖမ်းနိုင်လို့ရှိရင်သိမ်းတော့ရပြေးမယ်ဆိုပြီးတော့ကျင်းလာလိုက်ပြီလွိုင်ကော်ရဲ့မြို့နယ်မှာရှိတဲ့ဓာတ်ဆက်ကမှုဆိုဒေသကုတ်ကဲစစ်ထနာချုပ်ဒေသကုတ်ကဲမှုစစ်ထနာချုပ်ရဲ့စစ်ထနာချုပ်ကြီးကဲဖြစ်တဲ့ဓာတ်ဆက်ကမှုဘုံမှုချုပ်မိုးစောဆိုတာလောက်ခေါ်တဲ့နာမည်သူ့ကိုအသက်ရှင်လည်းဖြစ်စီသေလည်းဖြစ်စီအထောက်ထားတဲ့ပြည်သူရှိတဲ့နေရာကိုပြနိုင်ဖြစ်စီအဲ့ဒါစုံဝင်ကြီးမြင့်တယ်အနှိမ့်ဆုံးကြသိ300နေပြီးအမြင့်ဆုံးထိပေးမယ်စီရန်ဆရာဟောင်းတွေကလည်းကျင်းလာတယ်ဒီနေ့လိုမှာဆက်တော့မှာကျင်းလာလိုက်တယ်ဆိုတော့ခင်ဗျာစဉ်းစားကြည့်တော့လွိုင်ကော်ရဲ့လည်းကရပီတီကညီဝင်လာပြီဝင်လာတော့မဟုတ်တော့ဓာတ်ဆက်ကမှုကိုပါအသေးရအရှင်ရအနှိမ့်ဆုံးသိမ့်တော့ရပြေးမယ်ဆိုပြီးလုပ်လိုက်ပြီဆိုတော့ခင်ဗျာအဲ့ဒါကြီးကတော်တော့ဆူဆူပါပဲအဲ့တော့လွိုင်ကော်မှာကအဲ့လိုအချင်းထောင်မှာလည်းခုနကရပီတီရောက်နေပြီဒီဘက်ဟိုအစိုးရရုံနာတီကိုလာပြီးကဲထောင်နေကြပြီအစိုးရရုံနာတီကိုလာပြီးကဲထောင်နေပြီကဲထောင်နေပြီဆိုတာလာပြီးအချင်းနေလာစနေနာနေပြီနော်လွိုင်ကော်တက်ကတူနားလဲသွားပြီးမရတော့အဲ့တော့ဒီဘက်ကိုထွက်လာရင်လေးစိတ်ကဒီဘက်ကအချင်းထောင်ရဲ့ဒီဘက်ကအစိုးရရုံရဲ့အဲ့ဒါယူဒီဘက်ကိုကြော်သွားမှဒီဘက်ကိုကြော်သွားယူဒီဘက်ကမြို့ခွက်ကြီးကွာဒီကစီကားတဲ့မြို့ခွက်ကြီးကတော့ဘလို့လာလဲမသိဘူးဟိုအချမ်းလေးကတော့တနလီအဲ့ဘောကတော့ပြလိုက်ပွဲကြီးကောင်းတယ်နော်ဆိုတော့တော်တော်လေးတော့စဉ်းစားရရကောင်းတယ်ဒါပေမဲ့အခြားတစ်ဖက်မှာဘွားတဲ့ကြီးရန်ရောက်တယ်သူတို့ကြီးကြီးမှလုပ်တယ်ဘယ်လိုလဲဆိုတော့စစ်တပ်ကလွိုင်ကော်မြို့မှာဘုံးနေကြဲတယ်ဆိုပြီးဟုတ်တယ်ဘယ်လိုလုပ်ကြဲလဲဆိုတော့ဘယ်လိုပြောလဲဆိုတော့မှလွိုင်ကော်မြို့မှာရှိတဲ့ဒေါဥခုရက်ွက်ချစ်ကယ်ရက်ွက်နန္ဒတော်ရက်ွက်နဲ့နောင်ရဆေးဖက်ချမ်းပေါ့နော်အဲ့တော့အဲ့မဲ့ချမ်းနေဟိုတဲ့တက်ကားတဲ့လက်ကြီးနေဘုံးကြဲပါတယ်ဆိုပြီးတော့သူကတော့ပြောပြအောင်ဆိုတော့ဘာလို့အဲ့လိုပြောလဲဆိုတော့ခင်ဗျားယူလေးပြောရင်အဲ့ဒီရက်ွက်တွေအကုန်လုံးနဲ့မှကျွန်တော်ခေါ်ရှိမှပြောလို့အဲ့ရက်ွက်တွေမှာရှိတဲ့လူတွေကပီရီယက်တွေကအုံနေချင်းနဲ့ရောက်နေပြီးအိမ်တိုင်းအိမ်တိုင်းလူကလိုရတဲ့ချက်လက်တွေပြီးတယ်တနက်တွေပြီးတယ်ပြီးအားပြစ်တယ်ဒါရန်တိုင်းပြစ်တယ်ဒီဘက်ကရဲစခန်းတွေရှိတယ်ကင်းစခန်းတွေရှိတယ်လှမ်းပြစ်မယ်တနက်တန်တွေပြီးမယ်ပြီးပြီဒီဘက်ကအပြောင်းနဲ့ထုတ်ပါမယ်ဒါပဲလုပ်နေတော့အဲ့ဒါကြီးကိုတိတိကျကျနဲ့ကိုခံရရတယ်ဆိုတော့ကျွန်တော်လည်းစဉ်းစားလို့ကိုမရတော့အဲ့တော့ဒီကဝါရချက်ကြီးရဲ့တစ်ဖက်ကလည်းပေါင်ကားဘုံနဲ့ချပါတယ်ဆိုဝါရချက်ကြီးတစ်ဖက်ကမြို့ထဲကိုစိတ်အိမ်ပြီးနည်းနည်းညမဲ့ဆိုရင်နည်းနည်းနဲ့လှုပ်ရှားပြီးဝင်နေပြီအဲ့ဒါကိုလူကြီးနဲ့အိတ်ကောင်းတော့ပဲဟဲ့ဒါပဲတက်တာမရှိပါဘူးနော်ဘာမှမဖြစ်ဘူးဘာမှမဖြစ်ဘူးနော်ဟိုဗလဲဟိုကျွန်တော်တို့ background မှာတော့เนาะ background မှာเนาะ background မှာတော့ဟိုဗလဲကျွန်တော်တို့ graph လေးပြကျွန်တော်စာတမ်းဦးစင်းလား background လေးကျွန်တော်ရောကူပြအဲ background မှာတော့သူ့ရဲ့ဟိုကြည်ကြိုင်းဝင်ကြီးကဘာလို့လဲဆိုတော့အမေရိကန်တွေကိုเนาะငါတို့ကဘယ်လိုလုပ်နိုင်လဲညာလုပ်နိုင်ဘာလုပ်နိုင်အကြီးကြီးတွေပြောတာသူ့တော်မှာအမေရိကန်စစ်သားတွေကဝင်ဖမ်းသွားပြီသူ့ဗီဒီယိုရိုက်ပြီးလှုပ်လှဲ့တော့တော့မှဖမ်းသွားပြီအဲ့ဒါအဲ့လိုမျိုးကြည့်လေလောက်ကြအောင်ဘာမှမဖြစ်ဘူးဘာမှမဖြစ်ဘူးလေအနေထိုင်နေလေအဲ့ဒါကိုကျွန်တော်တော့မြင်အောင်သေးတယ်ညဲဆိုတော့
တဲဆိုတော့တဖြည်းဖြည်းနဲ့တက်ကတော့ကျွန်တော်ထင်တယ်ဟိုဥနေဝင်ခက်ကရန်ကုန်ပဲကျန်တယ်ဆိုတော့နေပြည်တော်ကိုယ်လေးကျန်တဲ့အထိရောက်သွားရင်တော့ကိုယ်နိုင်တဲ့ကိုယ်ကံပဲလို့ပဲကျွန်တော်ပြောချင်တယ်ကျွန်တော်တော့ကျန်တာအများကြီးပြောချင်နောက်တစ်ခါကိုနေ့ကဒီတောင်ခွဲစေရင်အထိတော့လိုမန်ထုတ်ဖို့ရောက်လာလို့ဘာလို့လဲသတင်းတွေထွက်လာတယ်ဟုတ်တာမဟုတ်တာဒါသတင်းတွေထွက်နေပြီပုံစံမျိုးစုံနဲ့ဝါရဖြစ်ချင်းရန်တရားတွေရောလူအင်အားတွေရောအုံနေချင်းတဲ့ဒီလိုမျိုးလုပ်နေကြပြီဆိုတော့လိုက်ကောရဲ့အခြေအနေကတော့စိုးရိမ်ကြကောင်းတယ်လို့ကျွန်တော်မြင်တယ်ဒါဆက်ဖြစ်မလဲတော့စောင့်ကြည့်မယ်ဘိုးကြီးကမင်းတို့ကတော့တို့ကတော့ဒီလိုပဲဖိထင်းထင်းသေးလေးပြောပါဦးလားတို့ကတော့စိုးရဖြစ်ပြီးတော့ထင်းထင်းမပြောလို့လည်းမရဘူးလေဗျာနော်စိုးရိမ်မပြောရင်လည်းခက်တာပေါ့နော်အဲ့တော့အဲ့ဒါတခုပေါ့အဲ့တော့ကျွန်တော်တို့ရှမ်းမြောင်ရဲ့အခြေအနေလေးလည်းပြောကြပါဦးနော်ရှမ်းမြောင်ကလည်းဘာဖြစ်နေလဲဆိုတော့တိုက်ပွဲချင်းတွေကတော့ဘာဖြစ်နေလဲဆိုတော့ဟိုသိရတဲ့အတိုင်းပဲကျွန်တော်တို့လာရှိုးနာတိပြရဖို့အထိလာရှိုးနာတိပြရဖို့အထိကိုအဲလာရှိုးနာတိလွတ်လပ်သွားဖို့ပြရဖို့တွားခွင့်ရဖို့အထိကိုအသက်တန်သူတို့လုပ်နေကြတော့လို့ပဲသိရတယ်ဆိုတော့ဘယ်လိုဖြစ်နေလဲဆိုတော့ခုဒီနောက်ချိုးကနေဟိုမှာကြောင်မဲအထိအခြေအနေရပြီမဲ့ကြောင်မဲတီဘောကြောင်မှာချတယ်ချပြီးတီဘောနေအပေါ်လာရှိုးအထိကိုလည်းတက်ဖို့ကတက်ကဝင်ပြီးတော့လုပ်နေရစေပဲဒါပေမဲ့အဲ့လိုလုပ်နေတဲ့အချိန်မှာကွက်လုံကတော့ဒါဟိုဘက်အဖွဲ့ရဲ့လက်ထက်ရောက်သွားပြီပေါ့နော် MD လက်ထက်ရောက်သွားပြီအသိန်းကြီးကွက်ခိုင်ကွက်ခိုင်ဘက်ကိုလည်းမထိနိုင်သေးဘူးမူဆန်နာကနမ်ခန်းလို့မွန်ဂိုလို့ပန်ဆိုင်လို့ပြန်မလုပ်နိုင်သေးဘူးချင်းရွှေကိုလည်းပြန်မရသေးဘူးကွက်လုံကတော့ဘာမှမလုပ်သေးရဆိုတော့နောက်ဆက်တွဲကတော့ခုချိန်ဒီတက်က operation ကတက်တော့တက်နေတယ်လို့ကြားရမယ်ဘလို့တက်နေမှန်းဘာတက်နေမှန်းတော့ကျွန်တော်သတင်းချက်နဲ့အစားတော့မရဘူးတက်ကရှင်းလေးပြောင်းလဲမှကြီးပြန်ပွင့်အောင်ရှင်းလေးလုပ်နေသေးပဲလို့ပဲကျွန်တော်ကြမ်းမြင်သိရတယ်ခုနေ့တော့ပြောင်းလဲမှကြီးပုံပြီးတော့သွားလို့ရတယ်မရှိသေးဘူးလို့ပြောလို့ရတယ်လွတ်ချွတ်သွားလို့မရသေးဘူးပြောလို့ရတယ်အဲ့တော့လောက်ကင်မှာမနေ့ကညမနေ့ကဆိုရင်တရုတ်ရဲတွေတရုတ်ထူးရဲတဲ့ဖွဲ့တွေဝင်လာပြီလို့သိရတယ်လောက်ကင်ဝင်လာပြီးတော့အရေးကြီးတဲ့လူဖမ်းဖို့ကြိုးစားနေပြီဆိုတော့ခင်ဗျားမနေ့ကတည်းကသတင်းအစားညမနေ့ကညတည်းစတက်ပြီဆိုတော့လောက်ကင်ကိုတရုတ်ရဲတွေရောက်ပြီဘာလို့ရလဲဆိုတော့သူကကြားဖြန့်ဂိုင်းတွေဖမ်းလိုက်ပြီကျွန်တော်ဝင်ခဲ့ရုံးခဲ့မနေ့တော့အချိန်ဆိုင်ပြောတယ်ကျပ်ဖြတ်နေပတ်သက်ပြီးတော့တရုတ်လူချင်းများလူတွေရောငွေတွေရောလူချင်းတွေငွေရဘီလီယံ40လောက်ရှိလို့ကြားတယ်လူကတော့ဖမ်းမယ်လူ5000ဘောက်က10000ဘောက်ကရှိတယ်။ဘာကြောင့်လဲသူတို့ရဲ့ရဲတွေကတတ်ထားတတ်လိုက်ရတဲ့အတွက်တော်တော်သိသိုးသွားပြီးနောက်ဆုံးမှချီကျဲလို့ကအဲ့တော့တက်ကလည်းအခုလောက်ကင်ကိုတရုတ်ရဲတွေအထူးရဲတဲ့ဘက်ကိုဝင်ဝင်ပေးလိုက်တယ်ဆိုတာတက်လောက်ကင်မှာရှိတဲ့ပြည်သူစစ်တွေရဲတွေအဲစစ်သားတွေနဲ့ပေါင်းပြီးတော့ဒါတရုတ်ရဲတွေနဲ့ပေါင်းပြီးတော့ဒါနေမင်းရှင်းလင်းလောက်ကြမယ်သဘောရှိတယ်။ဒါပေမဲ့အဲ့နေမင်းရှင်းလင်းရဲ့လောက်ကင်မှာလည်းသူတို့ကကျပ်ဖြတ်လုပ်ငန်းတွေဖမ်းတာဖြစ်ပြီးတော့ဒီချင်းရှော်ဟောကလည်းပြန်သိမ်းဖို့ကိစ္စလားဆိုလို့မေးရတော့ကျွန်တော်ထင်တယ်မဖြစ်နိုင်သေးဘူး။အဲ့ဒါဆိုရင်တော့ပြည်ကြတဲ့မြောက်ပိုင်းကိစ္စကသိပြီးတော့ထူးခြားပြောင်းလဲကြီးမလုပ်နိုင်သေးဘူး။တက်မကတော့ကြီးမပြောင်းလဲမလုပ်နိုင်သေးဘူးလို့သိရတယ်။တချို့ဝါရီမှာတော့ဝါရပြက်နဲ့ Telegram တွေပါတယ်မှာတော့ရေးတာတော့အားကိုဘရက်ဒီဘယ်နှယောက်သိပြီးလို့ ATN လေးဘယ်နှယောက်ကြွားသွားပြီးလို့အယောက်ရားနေချီသိပုံပြီးလို့ပြောတာပေါ့နော်ပြောကြတာကြားပြီ။ဆိုတော့တစ်ဖက်နဲ့တစ်ဖက်ကဝါရပြက်ကြီးကတော့စုံနေပါလေ။ဒါတော့ဒီနေ့24ခန်းချက်မှာခင်ဗျားတို့ထူးခြားတွေ့ရတယ်။ NUG ဘက်တော်သားရောက်သူဘောမမီဒီယာတွေကမလုပ်လဲမေးရင်တက်ကတနေ့တနေ့ကိုရားနေချီသိတယ်။နေ့တိုင်းသိတာတက်မသိတဲ့နေ့မရှိဘူး။ဘလို့လို့တည်တယ်ဘာလို့လို့တည်တယ်ချစ်ခတ်လည်းတည်တယ်ချစ်ခတ်လည်းတည်တယ်ရေကူးလည်းတည်တယ်ထိတ်ကိုလည်းတည်တယ်ရေခတ်လည်းတည်တယ်ခင်ဗျာဘာလို့လို့တည်တယ်လိုက်ချောက်လည်းတည်ပါခုတ်တိုက်လည်းတည်ပါအကုန်တည်ခိုင်းတာဘလို့လို့တည်ခိုင်းတယ်နော်ဒီဘက်က Telegram channel ရေးကြတော့လေဘာလို့လို့ဆိုဗရက်ဒီဘယ်နှလောင်းကြွားသွားပြီဘလို့လို့ထိုက်တာဘာလို့ခင်ညာလို့ထိုက်တာဗီဒီယိုဖိုင်တက်ဖို့တည်တည်ဝင်ပြီးပါじゃခုရီမကုန်ရသေးဘူးလားအဲ့တည်တဲ့နှစ်ပွဲလုံးမပြီးသေးဘူးလားကျွန်တော်စဉ်းစားလို့မရဘူးအဲ့ဒါတော့စဉ်းစားလို့မရတဲ့ကိစ္စပါနော်ဒါတော့ဘာပြောဒီလိုလဲဝါရက်ဖြစ်ကြည်ရန်တရားကြီးအကြီးကျယ်ဖြစ်နေဦးမယ်အဲ့ဒါယူခင်ဗျားတို့အရန်အယုံလွယ်ကိုးစားလွယ်ပြီးတော့ဟုတ်လာပြီးတော့ထင်ပြလိုက်ပါနဲ့တချို့ကိစ္စတွေကထင်ထားလို့မဟုတ်ဘူးမြုပ်နေတဲ့ဇာတ်လမ်းတွေရှိအောင်ရှိလိမ့်မယ်လို့ကျွန်တော်မြင်တယ်အဲ့တော့ဘာပြောနောက်ဆက်ကရဲ့အခင်အဖြစ်ဟာဘာနဲ့သွားကြည့်လို့ဆိုတော့ Manchester United နဲ့သွားကြည့်နေပါတယ်အဲ့တော့ Man U အသင်းသားတွေ Man U ပေးတဲ့တွေကိုကျွန်တော်သွားပြီးတော့မီးရှို့တာမဟုတ်ပါဘူးမီးတို့တာမဟုတ်ပါဘူးကျွန်တော်တကယ်ပြောတာပါ Manchester United နဲ့သွားကြည့်နေပါတယ်ကျွန်တော်တို့နောက်ဆက်ကရဲ့အခြေအနေ Manchester United နဲ့သိမ့်ထူးကြဘူးနော်ဒါဆိုတော့ Manchester United ကိုကြည့်လိုက်လို့ရှိရင်ဟုတ်တယ်လို့ဟုတ်တယ်လို့နဲ့ Manchester မြို့က Manchester မြို့ is always red ပြောခဲ့ကြတယ်အခုတော့ Manchester United က always red လားမ red လားတော့မသိဘူးဘလူးတွေဖြစ်ကုန်ပြီမန်ချက်စတာယူနိုက်တက်ကဘလူးဖြစ်သွားပြီမန်ချက်စတာမျိုးကြီးကအပြောင်းဆွမ်းသွားပြီသူ့အင်ဒီချင်းပြိုင်ဘက်မန်စီးတီးလည်းသူမနိုင်အင်ဒီချင်းပြိုင်မန်စီးတီးမနိုင်လို့အောက်ကအသင်းလေးလည်းနိုင်အောက်ကအသင်းလေးရှုံးတယ်အသင်းငယ်ပစ္စည်းလေးလည်းတည်ကြရင်ကြရင်ရှုံးလေရှုံးတယ်တမိုင်းစင်လာကြည့်တယ်ငါတို့ဖလားအလုံးဘလောက်ပိုင်သိမ့်ပတ်တာကွာဘာဖြစ်တာညာဖြစ်တာဘလူးပြောပြောတမိုင်းကတမိုင်းမှာဂျန်ခဲ့ပြီအင်းစင်ကအင်းစင်မှာဂျန်ခဲ့ပြီမရဲကောင်ကမရဲကောင်ဖြစ်သွားပြီဘရင်ကောင်ကဘရင်ကောင်ဖြစ်သွားပြီတေချာတာကတော့တမိုင်းကတမိုင်းပဲလက်တွေပြစ်စုံမှာမဟုတ်ဘူးအဲ့တော့နတ်ဆာကရဲ့ဖြစ်စဉ်မြန်မာတပ်မတော်ရဲ့အနေထားကျွန်တော်တို့မန်ချက်စတာယူနိုက်တက်တူမလီပါစီနဲ့ပဲဆူတောင်းတယ်။မန်ယူရဲ့ဘောကလည်းသိရတိုင်းပဲဗျာ။မန်ယူသင်းရဲ့ဘောကလည်းနော်သိရတိုင်းပဲ။ကျွန်တော်လည်းမဟုတ်ပြတတ်ပါ။မန်ယူဘောကလည်းသိရတိုင်းပဲနော်။ခင်ဗျာစုတ်ပြတ်တာလို့မန်ယူဘောကလည်းတစ်ချက်မှကောင်းတာမရှိဘူး။နီးပြလည်းနော်နီးပြလည်းဘာလုပ်နေမှလည်းမသိဘူး။ရှိတဲ့ကိုယ့်အသင်းသားကြီးတော့တောင်ကန်မြောက်ကန်ကစားကွက်ကလည်းယိုးနေပြီ။တောင်မန်းနေဖွက်သွားဆွဲသွားတယ်။တောင်မန်းဆိုတဲ့ကိုယ်နဲ့ဟိုလိန်ဒီလိန်နဲ့ပါသွားပြီ။ဒိုးလိန်နဲ့ကိုယ်လည်းကလည်းကစားကွက်မရှိဘူး။တောင်မန်းလည်းကစားကွက်မရှိဘူး။တိုက်စင်ကလည်းဂိုးသွင်းဖို့အတွက်ဘယ်ကောင်ကဂိုးသွင်းမယ်ကောင်မသိဘူး။တိုက်စင်မှုလို့ထင်ရှားပါတယ်ဆိုတဲ့ကောင်လည်းပြောက်နာမည်ကြီးဆိုလို့ပြောဘာကောင်တွေလည်းသိပြီးတော့နီးပြလည်းဘာကစားကွက်နဲ့တော့မှမသိဘူးကစားသမားတွေလည်းဘာနဲ့ကစားမှမလဲမသိဘူးเนาะအဲ့တော့ကိုကလည်းတတိုင်းတိုင်းကိုကအားအပါသွေးတယ်ဆိုပြီးတော့ဘယ်လိုလဲကိုပြန်သွေးမယ်မကွဲရလို့ဘာမှမကြောက်ရတဲ့ကောင်ကဖြစ်နေတယ်ကိုသမားအိုနာနာလည်းတခါလဲတတိုင်းတိုင်းတိုင်းမင်းဖြစ်တာဒါပေမဲ့တခုခုကိုလည်းမှားကြည့်မယ်ဆိုတော့ကျွန်တော်စဉ်းစားကြည့်မယ်ကျွန်တော်တို့နတ်ဆက်ကကြီးကလည်း
မန်ချက်စတာယူနိုက်တက်နဲ့နင်းလားငါလားပဲလို့ပဲကျွန်တော်ပဲလို့ပဲဟာတာလီစနော်ပြီးပြောချင်ပါတယ်ဗျာအဲ့တော့ကျွန်တော်ဒီနေ့စကွာဒီလောက်ပါပဲအားလုံးပဲကိုယ်စားသိရှိပါတိုင်းပေါ်စေတမ်းမထားပါသစ္စာရှိပါကိုယ့်နိုင်ငံသားချင်းချင်းအပြန်လန်တက်ဖြတ်နေရတာကိုလက်ကတော့ TV ပျော်နေတဲ့လူသက်အကျံဖက်အားပေးသမားခလန်းဖြစ်နေသလားဆိုတော့ပြန်လည်မေးဖို့တော့ပါလို့ပြောရင်းနဲ့ခွန်လိုက်